1996ခုနှစ်မြန်မာနိုင်ငံတရားစီရင်ဆောင်စာမျက်နှာ226ဝင်းချုံနဲ့ပြည်တော်စုမြန်မာနိုင်ငံတော်ဤစီရင်ဆောင်အော်ဒီယိုဘုတ်ကိုထက်တန်းရှင်နေဦးအောင်ခိုင်ဦးထက်တန်းရှင်နေတော်ပြည့်ပြူနဲ့တရားလွတ်တော်ရှင်နေဦးထိန်နဲ့ဦးရောမီတာစုမှစီစဉ်ဆောင်ရွက်ပြီးဒေါ်သိပ်သီးဝင်းမှဖတ်ကြားခြင်းဖြစ်ပါသည်ပြမှုဆိုင်ရာထွေထွေလျှောက်လွှာအထူးတရားစုံတရားသူကြီးဦးကျော်ဝင်းနဲ့ဦးတင်အောင်တို့ရှေတွင်ဝင်းထွန်းနဲ့ပြည်တော်စုမြန်မာနိုင်ငံတော်တရားစီရင်ဥပဒေပုံမှား6အထူးယူခံအခွင့်ပြုရန်အရေးယူလာသောပြဿနာပြမှုဆိုင်ရာဥပဒေပုံမှား300နှင့်ပုံမှန်ခွဲ1ကောင်းငယ်အရာပြမှုတွင်ပြည်ထောင်လျှော့ပေါ်ပေးပါရန်တောင်းဆိုချက်အပေါ်စုံညီခုံရုံးဖြစ်ကြနိုင်ရန်အရေးယူလာသောပြဿနာပေါ်ပေါက်ခြင်းရှိမရှိဆုံးဖြတ်ချက်အထူးယူခံဝန်ခွင့်ပြုရန်အရေးယူလာသောပြဿနာဖြစ်ရန်ပြဿနာသည်ရေဘူးအားဖြင့်အများပြည်သူများအတွက်အရေးပါခြင်းအဆိုပါပြဿနာသည်အမှုတွေများ၏အခွင့်အရေးကိုအတော်တန်ထိုက်ရိုက်အားဖြင့်အကျိုးသက်ရောက်သည့်အချက်နှင့်သက်ဆိုင်ခြင်းအဆိုပါပြဿနာသည်ခက်ခဲသည့်ပြဿနာဖြစ်ခြင်းအမြင့်ဆုံးတရားရုံးကအဆုံးဖြတ်မပေးဖူးသေးသောပြဿနာမျိုးဖြစ်ရမည်ဟုတာအင်ဆွမ်းခေါ်တာအင်ခွန်ခေါ်ဦးကျော်မင်းနှင့်ဒေါက်ကလေးမခေါ်တော်ကျင်ရင်အမှုတစ်တွင်လမ်းညွှန်ထားသည်ထပ်မံဆုံးဖြတ်ချက်အေးမှုတွင်ရှောက်ထားသူတင်များသောပြဿနာမှာပြည်ထောင်ကြီးလည်း၍ရှော့ပေါ်စဉ်းစားပေးရန်ဖြစ်သည်ရှောက်ထားသူသည်ပြမှုဆိုင်ရာဥပဒေပုံမှား300နှင့်ပုံမှားခွဲ1ကောင်ငယ်အရာပြမှုကျူးလွန်ခြင်းဖြစ်၍တရားမအပါအခြားပြည်ထောင်မျိုးချမှတ်နိုင်ခြင်းမရှိပေထို့ပြင်ပြည်ထောင်ကိုရှော့ပေါ်ရန်မှာအထက်စီရင်ချုံးပါမှုတွင်လည်းအကျုံးဝင်သောပြဿနာဟုမပေါ်ပေါက်ချေရှောက်ထားသူအတွက်မော်လမြိုင်အချင်းထောင်မှတဆင်ရှောက်ထားခံရသူအတွက်ဦးတင်ရှင်ဒုတိယညကြားရေးမှူးရှင်နေချောက်ရုံကရင်ပြည်နယ်တရားရုံဗဟန်ခိုင်ပြမှုကြီးအမှန်34မြင်းဆောင်93တွင်ရှောက်ထားသူဝင်းထွန်းအပေါ်ပြမှုဆိုင်ရာဥပဒေပုံမှား300နှင့်ပုံမှားခွဲ1ကောင်ငယ်အရာတည်တံအမိန့်ချမှတ်ခဲ့သည့်ရဲမိတ်ကိုတရားရုံချုပ်တေရန်တီပြမှုအမှန်30မြင်းဆောင်93နှင့်ရှောက်ထားသူတင်သွင်းသောအယူခံမှုအမှန်961မြင်းဆောင်93ကိုကြာနာပြီးနောက်ရှောက်ထားသူ၏ယူခံလွှာကိုပါလည်၍မူလာယုံ၏တေရန်အမိတ်ကိုအတည်ပြုခဲ့သည့်ဖြင့်အထူးယူခံဝန်ခွင့်ရှောက်ထားသောအမှုဖြစ်သည်အမှုမှာဗဟန်မျိုးနှင့်ထုံးအိုင်ကျေရနှင့်ဦးမောင်ကျော်က၎င်း၏သမီးမမြင့်သိန်းခီးသွားနေစဉ်တားဖြည့်သူမောင်တန်ချောင်းအား၎င်းထံအန်နံရမှပျောက်ဆုံးသွားခဲ့ပြီးမောင်တန်ချောင်း၏အလောင်းကို26/5/93နေ့တွင်ဦးထွန်းကြည်ဆိုသူကတည်ယူရရှိခဲ့သည့်ဖြင့်ထုံးအိုင်ရဲ့စခန်းတွင်အမှုဖွင့်တိုင်ကြားခဲ့သောအမှုဖြစ်သည့်ရှောက်ထားသူကပြည်ထောင်ကျူးလွန်သူကိုအငြင်းမဲ့ဝန်ခံဖျောက်ဆုပ်ခဲ့ပြီးချမှတ်ထားသောဒေသကြခံစီရန်အမိန့်အစအခြားလျှော့ပေါ်သောပြည်ထောင်တရရသူပြောင်းလဲစီရင်ချမှတ်ပေးပါရန်လျှောက်ထားသည်နိုင်ငံတော်အတွက်လိုက်ပါဆောင်ရွက်သောဥပဒေရရှိကလျှောက်ထားသူမောင်ဝင်းထွန်းကတတိခံကာကြီးဖျောက်ချက်ပေးခဲ့သည်တရလိုဖတ်မှထွက်ဆိုချက်များနှင့်လျှောက်ထားသူ၏ဖျောက်ချက်တို့ကိုစစ်စစ်သုံးသပ်ပါလျှင်လျှောက်ထားသူနှင့်ပူရဲတရခံဝင်းဆိုးတို့ကတေသူမောင်တန်ချောင်းအား25/5/93နေ့တွင်မျက်နာကိုအဝဲနှင့်အုပ်၍တပ်ပစ်ခဲ့ကြောင်းတေသူဝတ်ဆင်ထားသောလက်စုပ်ကိုဖြုတ်ယူ၍အလောင်းကိုတန်လင်းမြင့်ထဲပြစ်ချခဲ့ကြောင်းပေါ်ပေါက်သည်ရှောက်ထားသူအားပြမှုဆိုင်ရာဥပဒေပုံမှန်300နှင့်ပုံမှန်ခွဲ1ကောင်ငယ်အရာဆွဲချက်တင်ရာအပြည့်ရှိကြောင်းဝန်ခံခဲ့သည်ရှောက်ထားသူသည်မူလာယုံ၏ဆွဲချက်အမိန့်ကိုဝန်ခံခဲ့ပြီးဖြစ်၍ပြမှုထင်ရှားစင်ချင်အပေါ်ယူခံဝန်ခွင့်ရှိမည်မဟုတ်ပါပြစ်ဒဏ်အနေများကိုသာယူခံဝန်ခွင့်ရှိမည်ဖြစ်သည်ပြမှုဆိုင်ရာဥပဒေပုံမှန်300နှင့်ပုံမှန်ခွဲ1ကောင်ငယ်အရာပြမှုထင်ရှားလျင်တရားမှာအပါအခြားပြစ်ဒဏ်ကိုပြောင်းလဲချမှတ်ခွင့်မရှိပါရှောက်ထားသူသည်တေသူမောင်တန်ချောင်းဝတ်ဆင်ထားသောလက်စုပ်ကိုလွတ်ယူရန်အတွက်မောင်တန်ချောင်းအားအဝိနဲ့အုပ်၍လဲပင်ကိုညက်တက်ခဲ့ကြောင်းပေါ်ပေါက်ပါသည်ဖြင့်တရားချုပ်၏စင်ချက်နှင့်အမိတ်ပေါ်အထူးယူခံဝန်ခွင့်ပြုရန်အရေးယူလောက်သောဥပဒေပြဿနာပေါ်ပေါက်မည်မဟုတ်ပါ၆ရက်တူ၏ယူခံလွှာတွင်လည်းဥပဒေကိုမသိနားမလည်၍ကျူးလွန်ခဲ့ခြင်းဖြစ်ကြောင်းရှော့ပေါ်သောပြစ်ဒဏ်ကိုပြောင်းလဲပေးတင်ကြောင်းဖော်ပြထားသည်မူလရုံတွင်ရှောက်ထားသူအကြားနိုင်ငံတော်၏အစီအစဉ်ဖြင့်ရှင်းလင်းငားရန်ပေးခဲ့ကြောင်းလည်းတွေ့ရပါသည်ထို့ကြောင့်ရှောက်ထားသူ၏အထူးယူခံလွှာကိုလက်ခံရန်မသင့်ပါကြောင်းရှောက်လဲသည်အထူးယူခံဝန်ခွင့်ပြုရန်ရေးယူလောက်သောပြဿနာဖြစ်ရန်ပြဿနာသည်မြေပေါ်အားဖြင့်အများပြည်သူများအကြအရေးပါခြင်းအဆိုပါပြဿနာသည်အမှုတွေများ၏အခွင့်အရေးကိုအတော်တန်တိုက်ရိုက်အားဖြင့်အကျိုးသက်ရောက်သည့်အချက်နှင့်သက်ဆိုင်ခြင်းအဆိုပါပြဿနာသည်ခက်ခဲသည့်ပြဿနာဖြစ်ခြင်းအမြင့်ဆုံးတရားရုံးကအဆုံးဖြတ်မပေးဖူးသေးသောပြဿနာမျိုးဖြစ်ရမည်ဟုတာအင်းစွမ်းခေါ်တာအင်းခွန်ခေါ်ဦးကျော်မင်းနှင့်ဒေါက်ကလေးမခေါ်ဒေါက်ကျင်ရင်အမှုတစ်တွင်လမ်းညွှန်ထားသည်
Amu rin shata du di miya do piya tana ma piya dan ji le yue shopo sinza piyan piya di shata du di piya mu sa ya ure po ma to ya ne po ma kwe dik ka nge ya piya mu zu lun jin piya yue di ta ma appa acha piya dan miu cha ma nai chi ma shi be to bien piya dan go shopo ya ma acha siin chong ba mu rin le zong win do piya tana hu ma po bao chi to zao shata du yi atu yu kan wun kwen piya yan shao la go pe di